အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ခொနရဲ့သာသမီအားလုံးမင်္ဂလာပါဆရာကတော့ဘီဒီယရိယာဆရာထူးမြောက်ဖြစ်ပါတယ်ဆရာဒီနေ့ပြောပြသွားမယ့်ယရိယာလေးရပါတော့အစွမ်းထက်ငွေများများဝင်စီမဲ့ယရိယာလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာတို့ဆယ်လာပိုင်းမှာခொနရဲ့သာသမီတော်တော်များများဟာငွေမဝင်တာတို့ငွေဝင်နေတာတို့ဖြစ်နေကြပါတယ်အဲ့တော့ကျွန်တော်ဆရာကပေါ့နော်ငားရဲ့အတွင်းမှာပဲငွေများများဝင်စီမယ်ပေါ့နော်အစွမ်းထက်ယရိယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်နော်ဒီယရိယာပြုလုပ်ပြီးဆိုတာနဲ့ငားရဲ့အတွင်းမှာပဲငွေများများဝင်လာပါလိမ့်မယ်အစွမ်းထက်ယရိယာဖြစ်တဲ့အတွက်ယရိယာကပို့ပြီးတော့အစွမ်းထက်စီပါတယ်နော်ဒီယရိယာပြုလုပ်ပြီးဆိုတာနဲ့ငားရဲ့အတွင်းမှာငွေဝင်လာသေးတယ်စီးပွားရေးတွေအလုပ်ကင်ငွေရေးကြီးတွေအဆင်ပြေလာသေးပါတယ်နော်ဒီယရိယာလေးကိုမပြောပြခင်မှာဒီဆရာရဲ့ဘေးစင်ထူးမြအောင်ဆိုတဲ့ page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ယရိယာလေးကိုတွေ့ရမှာဖြစ်ပါတယ်ဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ယရိယာလေးကိုဒါနေ့စဉ်ပုံမှန်လေးတင်ချာလေး like လုပ်ပေးပါစီးပွားရေးတွေအလုပ်ကိုင်တွေငွေရေးကြီးအဆင်ပြေလာသေးရမယ်လို့ဆရာအားမခံပါတယ်ဆရာဒီဘေးစင်ထူးမြအောင်ဆိုတဲ့ page ကနေပြီးတော့ပေါ့နော်နေ့စဉ်ယရိယာလေးတွေတင်ပေးပါတယ်ကုသိုလ်ပြုယရိယာလေးတွေပေါ့နော်ဆရာတင်ပေးတဲ့ကုသိုလ်ပြုယရိယာလေးတွေကိုဒါနေ့စဉ်ပုံမှန်လေးဒေချာလေးလိုက်လုပ်ပေးပါဆရာခုနကပြောသလိုပဲစီးပွားတက်စေရမယ်ငွေဝင်ကျန်းစေရမယ်လို့အာမခံပါတယ်ဆရာအခုပြောပြသွားမယ့်ယရိယာကအစွမ်းထက်ငွေဝင်ယရိယာဆိုတော့ဒီယရိယာပြုလုပ်ပြီးဆိုတာနဲ့နားရက်အတွင်းမှာပဲအဖက်ဖက်ကနေပြီးတော့လေငွေဝင်လာလိမ့်မယ်အရက်ဆယ်မျက်နှာနေပြီးတော့လေငွေဝင်လာလိမ့်မယ်အရက်ရှိမျက်နှာနေပြီးတော့လေငွေဝင်လာပါလိမ့်မယ်ဆရာအခုပြောပြသွားမယ့်ယရိယာလေးကိုငွေဝင်ကျန်းကျင်တဲ့သူတွေငွေများများဝင်ကျင်တဲ့သူတွေခီချဲပေါက်ခြင်းတဲ့သူတွေအယောင်ဝယ်ကောင်းခြင်းတဲ့သူတွေအွန်လိုင်းရှော့ပင်ရောင်းကောင်းခြင်းတဲ့သူတွေဈေးရောင်းကောင်းခြင်းတဲ့သူတွေအကျွေးကြည့်ခြင်းတဲ့သူတွေအကျွေးပြန်ရခြင်းတဲ့သူတွေဝေကြီးခက်ခဲနေလို့ငွေကြီးအစီအပြေခြင်းတဲ့သူတွေအခုပြောပြသွားမယ့်ယရိယာကိုတင်ချာလေးလိုက်လို့ပါငါရဲ့အတွင်းမှာပဲဟိုထူးခြားစေပါတယ်အစွမ်းထက်စေပါတယ်နော်အခုဆရာပြောပြသွားမယ့်ယရိယာလေးကိုဆရာတို့ပေါ့နော်29ရက်10လ2022မှာပြုလုပ်ရမှာဖြစ်ပါတယ်29ရက်နေ့တရက်သေးပဲပြုလုပ်ရမှာဖြစ်ပါတယ်29ရက်နေ့မနက်9နာရီကနေမနက်17နာရီအတွင်းကိုဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့ပေါ့နော်ကော်ဖီတစ်ခွက်ကပ်လို့ရမှာဖြစ်ပါတယ်ပြီးရင်အာလူကျော်ပေါ့နော်အာလူကျော်ကကျော်ပြီးသားဝယ်ကပ်လေရတယ်အာလူကျော်တုပ်ကလေးတွေဝယ်ကပ်လေရတယ်အိမ်မှာကျော်လေရတယ်အာလူကျော်ဖြစ်ဖို့ပဲရည်ကြီးပါတယ်အာလူကျော်တပကံရဲ့ကော်ဖီတစ်ခွက်ရဲ့ကိုဆရာတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကပ်လို့ပူဇော်ပေးပါပူဇော်ပြီးပြီဆိုတာနဲ့ဆရာတို့ပေါ့နော်မနက်ဖြန်ဟာအနောက်ဖက်အရက်ပေါ့နော်29ရက်နေ့ဟာအနောက်ဖက်အရက်ကငွေအင်အားကောင်းတဲ့အရက်ဖြစ်ပါတယ်အဲဒါကြောင့်မလို့ဆရာတို့ဒီ29ရက်နေ့မှာပေါ့နော်အနောက်ဖက်ကိုမျက်နှာမူပြီးတော့ပေါ့နော်ဆရာတို့တန်ဖိုးတေကာတာကို9ခေါက်ရွတ်ပေးပါနော်29ရက်နေ့မှာနော်အနောက်ဖက်အရက်ကိုမျက်နှာမူပါမူပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့တန်ဖိုးတေကာတာကို9ခေါက်ရွတ်ပေးပါထိုင်ပြီးတော့ရွတ်လို့လည်းရတယ်ထပြီးတော့လည်းရွတ်လို့လည်းရတယ်ကိုယ်အဆင်ပြေလို့ရွတ်ပါရွတ်ပြီးပြီဆိုတာနဲ့ဒီရတရားလေးပြုလုပ်လို့ပြီးပါပြီဒီရည်ရပြုလုပ်ပြီးပြီဆိုတာနဲ့ဆူတောင်းရမှာပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို29ရက်နေ့မှာကော်ဖီတစ်ခွက်အာလူကျော်ကပ်လူပူဇော်ပါတယ်ကပ်လူရသောစေတနာတရားတရားမေတ္တာအချိုးများကြောင့်တပည့်တော်သည်အစွမ်းထက်ငွေဝင်ရည်ရဆိုတဲ့အတိုင်းငွေများများဝင်ပါစေနော်ဒီထက်မကလူနိုင်တန်းနိုင်ပြရစေသာသနာပြုနိုင်ပြရစေဆိုပြီးတော့ဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဒီရည်ရပြုလုပ်လို့ပြီးပါပြီဒီယရိယာပြုလုပ်ပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့ငားရဲ့အတွင်းမှာပဲထူးထူးခြားခြားနဲ့အစွမ်းထက်ငွေဝင်ယရိယာဆိုတဲ့အတိုင်းဝင်ဝင်လာပါလိမ့်မယ်ဆရာအရေးကြီးတာမာဂျင်နာကတော့ဒီယရိယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တကယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေကိုလည်းမျှဝေပေးပါဆရာတို့ကုသိုလ်ရင်းမျှဝေပေးရဲဆိုတာကုသိုလ်လည်းများများရသေးတယ်ငွေလည်းများများဝင်စေပါလေအဲ့တော့ကြောင့်လို့ဆရာတို့ဒီယရိယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီယရိယာကိုပြုလုပ်ဆောင်ရွက်ပေးပါနော်အဲ့အမှာပို့ပြီးတော့ကိုလုတ်တဲ့ယရိယာကပို့ပြီးတော့ထိရောက်มาဖြစ်ပါတယ်เนาะဆရာနောက်တစ်ခုပြောချင်တာပေါ့ဗောနော်ဆရာတို့ဒီလာကုံပေါ့เนาะအခုဆိုရင်လာကုံတော့มาဖြစ်ပါတယ်လာကုံရင်ငွေဝင်ကျန်းကျင်တဲ့သူတွေထိချဲပေါက်ချင်တဲ့သူတွေအယောင်ဝယ်ကောင်းချင်တဲ့သူတွေဆရာစီမှာယရိယာလာအပ်လို့ရပါပြီဆရာစီမှာယရိယာအပ်မယ်ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ Direct ဆက်သွယ်လို့ရပါတယ်ဆရာဒီမှာယရိယာအပ်တဲ့သူတွေအကုန်လုံးကိုငွေဝင်စေရန်အဆင်ပြေစေရန်အာမခံပါတယ်အာမခံပြီးတော့ဆရာဒိတ်ရိုက်တဲ့ဆင်လုပ်ပြီးတော့ယရိယာပြုလုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဆရာစီမှာငွေဝင်ကျန်းကျင်တဲ့ယရိယာလေးငွေဝင်ကျန်းကျင်တဲ့လူတွေပေါ့နော်ထီချဲပေါက်ရှင်တဲ့သူတွေတူးဒီ 3D ပေါက်ရှင်တဲ့သူတွေဆရာစီမှာယရိယာလာအပ်ပါဆရာကိုယ်တိုင်စွမ်းထက်ယရိယာတွေကိုပြုလုပ်ပေးနေပါတယ်
ဆရာကြီးမယဒီယာ action နဲ့သူတွေအကုန်လုံးကတော့ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ page messenger check out မှာဆရာနဲ့ dial လာပြောလို့ရပါတယ် dial ဆက်သွယ်လို့ရပါတယ်เนาะဆရာတို့ဒီ29ရက်နေ့အတွက်အချိုးဘေးကဏ္ဍလေးပြောပြပါမယ်29ရက်နေ့အတွက်အချိုးဘေးကဏ္ဍလေးရတော့ဆရာတို့1359ဖြစ်ပါတယ်တရ3ရက်5ရက်9ရက်9ရက်ဖြစ်ပါတယ်မာကနန်းလေးတွေဖြစ်ပါတယ်ဆရာတို့29ရက်နေ့မှာဆရာတို့ဝတ်သားလုံးဝမစားပါနဲ့ရှောင်းရမှာပေါ့နော်ရှောင်းရမှာတော့ဝတ်သားကိုလုံးဝမစားပါနဲ့ဝတ်သားကိုရှောင်းမှာဆရာတို့29ရက်နေ့မှာပေါ့နော်ဒီအာလူကျော်ရရားကိုကတ်လူကြတဲ့ပြုလုပ်ကြတဲ့ခொနည်းသားသမီးအားလုံးပေါ့နော်ဆရာတို့ငွေဝင်အစွမ်းထက်ငွေများများဝင်စေတဲ့ရရားဆိုတဲ့အတိုင်းပဲငွေများများဝင်ကြပါစေငွေဝင်ကျန်းကြပါစေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်